စကိုင်းမြန်မာကနေကြိုဆိုလိုက်ပါတယ်အသက်တရာမနီးရအမှုတရာဖွေရဆိုတဲ့ဇာတ်တိုင်ကျွန်တော်တို့ကတစ်ခါတလေမှတရားဥပဒေနဲ့ရင်ဆိုင်ခဲ့ရတာမျိုးနဲ့ရှိတတ်ပါတယ်အခုတင်ဆက်ပေးချင်တာကတော့တရားဥပဒေနဲ့ရင်ဆိုင်ခဲ့ရဖို့တဲ့မြန်မာသင်းရဲ့ကစားသမားအချို့အကြောင်းပဲဖြစ်ပါတယ်ကြည်လင်းမြန်မာသင်းနဲ့ရန်ကုန်ယူနိုက်တက်အသင်းမှာခြေစမ်းပြကစားခဲ့ဖို့တဲ့ကွင်းလက်ကစားသမားဟောင်းကြည်လင်းဟာသူတပါးကနာကျင်စင်မှုနဲ့တရားရင်ဆိုင်ခဲ့ရဖို့ပါတယ်မြန်မာ National League ရွှေခေတ်လို့ပြောရမှန်2011ခုနှစ်ပတ်ဝန်းကျင်မှာချီလင်းရသူ့ရဲ့ချစ်သူအမျိုးသမီးနဲ့လူငယ်ထုံးစံရစကားများရင်လက်ပသွားခဲ့တာကြောင့်အမျိုးသမီးရဲ့မိသားစုတိုင်းပိုင်းကချီလင်းကိုတကေတာမြို့မှာရဲစခန်းမှာအမှုဖွင့်ရေးယူခဲ့ပါတယ်။အဲဒီပြဿနာကြောင့်ချီလင်းရတရားဥပဒေနဲ့အမှုရင်ဆိုင်ခဲ့ရပြီးတော့နောက်ပိုင်းမှာချီလင်းကသူ့ချစ်သူအမျိုးသမီးကိုပြန်လည်တောင်းပန်ခဲ့တဲ့အတွက်အမှုကနေချေအေးခဲ့ပါတယ်။ကျော်စင်ထက်ဖတ်ချင်းနေဆိုသလိုဘောထက်တဲ့နေရာမှာလဲဆရာချတဲ့မြန်မာအသင်းနဲ့ရန်ကုန်ယူနိုက်တက်အသင်းရဲ့ကိုသမားဟောင်းကျော်စင်ထက်ကလည်းမိုးရစေဝါပြဿနာနဲ့အမှုရင်ဆိုင်ခဲ့ရပူပါတယ်။အဲ့ဒီချိန်တုန်းကကျော်စင်ထက်ကရှမ်းယူနိုက်တက်ဖြစ်လာမဲ့ကမ္ဘောဇာအသင်းရဲ့လိုင်းရဲ့ကိုသမားတယောက်ဖြစ်ပြီးတော့လေကျူဝင်းကအပြင်လက်ခုလက်မှာမိုးရစေဝါရှာဖွေခံခဲ့ရပြီးဖမ်းဆီးအမှုဖွင့်ခံခဲ့ရတာဖြစ်ပါတယ်။ကျော်စင်ထက်ကလည်းအဲ့ဒီပြဿနာတော့6လခန့်အမှုရင်ဆိုင်ခဲ့ရသလိုနောက်ပိုင်းမှာအမှုမခိုင်လုံတဲ့အတွက်ပြန်လည်လွတ်မြောက်လာခဲ့ပါတယ်။မောင်မောင်လွယ်ထိုင်းလိကလက်လမ်ပန်ဝါရီအသင်းမှာချစ်စမ်းပြကစားနေတဲ့မြန်မာအသင်းရဲ့တောင်ပန်ကစားသမားမမောင်လွင်ကလည်းအချစ်ဆန်လန်းအရှုံရှင်းနေကြအမှုရင်ဆိုင်ခဲ့ရပူပါတယ်။အဲဒီအမှုကိစ္စကမမောင်လွင်တယောက်ဟန်တာရယ်ယူနိုက်တက်အသင်းမှာကစားနေတဲ့ကာလတည်းကအမှုရင်ဆိုင်ခဲ့ရတာဖြစ်ပြီးတော့ရန်ကုန်ယူနိုက်တက်ကိုရောက်ရှိပြီး3နှစ်ကြာကာလမှသာနှစ်ဖက်ချေကြတာကြောင့်အမှုပြီးစီးခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကမိသီးပုဂ္ဂိုလ်တဦးကိုမှထိခိုက်စေလိုတဲ့ရည်ရွယ်ချက်နဲ့တင်ဆက်ပေးခဲ့တာမဟုတ်ဘဲနဲ့နောင်လာနောင်သားကစားသမားတွေရှောင်ရှားနိုင်ရန်အတွက်သာတင်ဆက်ပေးလိုက်ခြင်းသာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။